ဆရာတော်ဘုရားကြီးကဒီတော့ဘုရားနေနဲ့ပတ်သက်ပြီးတော့တရားချင်းမြင်ပြပါရန်ယူသေးလေးမြတ်စွာရှောက်ထားအပ်ပါတော့ဗျာဓမ္မတက်ကြရင်ပြောရင်1389တတိပောင်1380ဒါကဆုံးလာပြီဘုဒ္ဓနှင့်နဲ့ဆိုလို့ရှိရင်မြတ်ဗုဒ္ဓပြိဋိဘံဆံပြီးသောနောက်မှာနှစ်ပေါင်း1562နှစ်ရှိပါတယ်ပြိဋိဘံဆံပြီးတဲ့နောက်ကနေပြီးတော့နှစ်ကိုရေတွက် After the Buddha နှစ်ပေါင်း1562နှစ်မြောက်ဘုရားနေဆိုတာကပြိဋိဘံစံနေနေတနေတယ်မဟုတ်ဝဲရမူတဲ့နေတနေတယ်လည်းမဟုတ်ဖွားရမူတဲ့နေလည်းပါတယ်အဲဖွားပွင့်စံပေါ်ဒီဘာမြင်ရင်အရာဖြစ်တော်မူခြင်းနဲ့ပြိဋိဘံစံခြင်း3 full sacred dayFall on this full moon day of Akatsuk. Nyasa vyane patato tumyane Neye atu toguha teyete ma chayata. Eraja nipo blok chayatava leso kora mure nega sa yedrala yi. No? Prenipa samira nada vaya chao se ne. Kora mudaga ni prenipa di nipo chese ne ya pao yi.နေပေါင်း1642နှစ်ရှိပါတယ်ဘုရားလူလောကကြီးထဲမှာပေါ်ပေါက်လာတာနေပေါင်း1642နှစ်ရှိပါတယ်ဘာမြင်လို့မူတဲ့နေပါထဲအောင်အဲ့တော့အိမ်မြတ်ဂျာညာဦးနဲ့အိမ်မြတ်တက်တော်ရှိတဲ့မြတ်ဗုဒ္ဓရဲ့အထေမနေသူနေမြတ်ကိုဆင်ခြင်းပါလာတာဟာဘောရမုန်ရဲ့ပပေါ်ယနေ့ပေါင်း1642နှစ်မြတ်အဲ့ဒါဒီကနေ့ဘုန်းကြီးတို့ကံကောင်းကြတယ်ဆိုတာပါလဲလို့ဆိုတော့ဒီဂေတာရင်စင်ဒါရီဟာဘုန်းကြီးတို့မှာအများကြီးရှိတယ်နော်အာမေဘယ်နှစ်ရောက်လို့ငါမွေးနေဆိုလဲလားဆုရှာတာမင်္ဂလာဆောင်တဲ့ဗေနနေ့ကြတဲ့နေ့ဆိုလဲစုကြတာပဲ။တခြားတခြားစုဝေးတဲ့နေ့တွေနိုင်ငံရေးနဲ့စုဝေးတဲ့နေ့တွေဘာသာရေးနဲ့စုဝေးတဲ့နေ့တွေဥမာဂျေဇပ်စခရိုက်ရဲ့ဝေးတဲ့နေ့ခရစ်မတ်ဆိုလဲပဲဗုဒ္ဓဘာသာရောအကုန်လုံးစုဝေးကြတာ။ဘွာမဲ့ဝေးတဲ့နေ့ဆိုလဲဒီလိုပဲစုဝေးကြတာ။ဗုဒ္ဓနေ့မှာဗုဒ္ဓဘာသာဝင်ဒီချင်းသိကြလာပြီးတော့ဒီကနေ့ဘုန်းကြီးတို့စုဝေးကြစုစည်းရာဌာနလေးတစ်ခုစုစည်းဖို့အကြောင်းအချက်အလက်တစ်ခုဘုန်းကြီးတို့ရထားကြတယ်ဘုန်းကြီးတို့ပြိသားကိုဘုန်းကြီးတစ်ခုလောက်မေးနေတယ်အမိုက်ပုံမှာရင်းနေအောင်တော့ဘာလို့စုမဲ့ပုံရင်းနေအောင်နေတာရင်းနေစုတာဘောအမိုက်ပုံမှာရင်းနေစုဝေးအဲ့ဒီရေကောင်းတဲ့ရဲ့စုဝေးဖို့ကိုကြည့်လိုက်လို့ရှိတယ်။ဒီကောင်းတဲ့ကောင်လူရဲ့တိုက်ခိုက်ထိုးစိတ်စမ်းသောက်ပြီးတော့စုဝေးတာမို့လား။ The meaning of gathering နော်။တော်စိုးရတဲ့စုဝေးခြင်းနဲ့အမိုက်ပုံမှာနော်ရေအုပ်။ပန်းနေပွဲတော့ဘိုးရိုးပရိသတ်နော်ဘာအုံး။ပြာအုံးနေအကြိုက်ချင်းမတူကြဘူးရေကောင်ကအမိုက်ကြိုက်တယ်အငြိအကြေးကြိုက်တယ်အပုပ်ဆတ်ကြိုက်တယ်ပြားကောင်ကတော့နော်ပန်းဝေးရည်လေးတွေစုစုတုံတုံပြီးတော့အဲ့ဒါတွေကသူ့ရဲ့အုံထဲမှာထည့်ထားအကောင်းဆုံးအားစေးဟာပြားရည်ပဲမဟုတ်လားနော်အဲ့ဒါကြောင့်အင်္ဂလန်ရောက်မြန်မာမျိုးသားမျိုးသမီးတွေအရေးပဲရှိရှိနော်
စုယုံကြဖို့ကိုဘုန်းကြီးတို့ရှေ့ဥစွာတည်တွန်းခြင်းပါတယ်မဲ့ပုံမှာရင်အောင်သလိုစုဝေးတဲ့စုဝေးခြင်းမျိုးတွေကိုတတ်နိုင်ဆုံးရှောင်ကြပြီးတော့ပန်းယုံမှာပြန်ပုံတဲ့စုဝေးခြင်းမျိုးတွေနဲ့ခမများများစုဝေးရဖို့ရဒါဘုန်းကြီးတို့လေးနဲ့ဒီကနေ့တိုက်တွန်းပါရစေတိုက်တွန်းမရအောင်ဆောင်ရွက်ပေးတဲ့ဒဂရဝတိနဲ့တန်ဃာတော်ရှင်မြတ်တွေကိုဘုန်းကြီးတို့ပဲကျေးဇူးတင်ပါနေပါ2642နှစ်ရှိတော့ဘုန်းကြီးတို့ဒီလိုစွေးလာကြတာ။နောက်လည်းပဲအသက်ရှင်နေသည်ဗျာကလပါလို့ဘုရားသာသနာရှိနေသည်ဗျာကလပါလို့ဒီတိုင်းပဲဆက်လက်ပြီးစွေးသွားကြပါဆိုတာကိုလည်းပဲအနာဂတ်အတွက်လည်းကြိုပြီးတော့ဘုန်းကြီးတို့တိုက်တွန်းမရစေ။ဒီတော့ဘုန်းကြီးတို့ဘုရားနေ့ရဲ့အဓိပ္ပာယ်လေးကိုနည်းနည်းလေးပြောပါဒိဋ္ဌာဂရမဗုဒ္ဓနော် 623 years before the Jesus စေတ္တာဂေါရမတော့ခေါ်လို့ရတယ်ဗုဒ္ဓခေါ်လို့မရသေး was born at the Lumbini garden in Sakya state Sakya country ဒီလိုဆိုလို့ဘယ်နော်တဲ့ကလေးကလေးတစ်ခုထည့်ပြီးတော့သုံးလိုက်ချင်းဟာအလုံးနားလည်တဲ့နေ623 years before the Jesus ပါလေဘုရားဘာသာရေးကဘာမှာဘာသာရေးတဲ့မှာအတော်စောတဲ့အတိတ်နားလေဟေရိုရေကတော့ date of birth မရှိဘူး founder ရှာလို့မရဟေရိုရေမှာအဲ့ဒါပေါင်းတာနဲ့ဒိဋ္ဌိပတ်ရှာလို့များတဲ့ဟိန္ဒူဇင်ပြီးရင်ဗုဒ္ဓဇင်ပဲဗုဒ္ဓဇင်ကကဘာမှာဒုတိယအစောဆုံးအဲ့ဒါလည်းကြာညောင်းတဲ့နှစ်ဒီကာလတွေတိုင်ဒီဗုဒ္ဓရဲ့အဆုံးအမတွေကိုထိမ့်သိမ့်ထားနိုင်ကြတာကဘုန်းကြီးတို့ရဲ့စွေးပုံမှန်လို့စွေးပုံနဲ့ဒီပဲဒီလွဲကုန်ပြီဆိုလို့ရှိရင်ဗုဒ္ဓသာသနာတော်ကိုကြာကြသိနိုင်ကြမှာမဟုတ်ကျေတော့သိနေတဲ့ကောင်တော့မှလုံပြီဒီမှာဝေးပြီအများကြီးတော့မပြောဘူးပေါ့အေးပါတဲ့အချက်ကလေးတစ်လုံးနှလုံးပြောเนาะဝေးလာပြီဘယ်လိုဝေးလဲမာယာဒေဝီရဲ့ဝမ်းချတဲ့ခါကထွက်လာတာမြေကြီးပေါ်မှာမတ်တပ်ဒါသတိပြုရအောင်တရားမြတ်မာနာရီဝရေကဝိုင်းပြီးတော့သူချီမဲ့ငါပွေမဲ့လုပ်တယ်။ဘုသူကိုကြီးမငါမလုံး I stand on my foot ။အရှင်ရောဘုံမယောဘုရားရဲ့စိတ်ဓာတ်သိတတ်တာရဲ့စိတ်ဓာတ်ယန္တန်ယုံနေမကသေးဘူးငါရှုပ်ပြဦးမယ်ဆိုပြီးတော့မြောက်ဖက်ကိုဘယ်နှလန်းရှောက်သူရှိရပေါ်မှာသူရက်တယ်သူလမ်းသူဖောက်ပြီးတော့သူလမ်းသူရှောက်ဒါဘုရားဘာသာရဲ့ spirit အဲ့ဒီကစဘုရားဘာသာမြန်မာလူမျိုးတွေရဲ့စိတ်ဓာတ်လည်းပဲဒီလိုပဲရှိရင်မကောင်းဘူးလားနော်ဒါဘုရားရဲ့သင်္ကိုစိတ်ဓာတ်မြောက်ဘက်ကနေလမ်းလမ်းရှိပြီးတော့ရှောက်သွားတယ်ပြီးတော့ဘာလုပ်သေးလဲညာဘက်လက်ကိုမြောက်ကောင်းရင်ကိုထိုးပေါ့မယ်လို့တော့ချေပြောတော့တော့မဟုတ်ဘူးညာလက်ကိုမြောက်ပြီးတော့ပါပြော I am the most supreme in this world ဒီကဘာမှာငါအမြတ်ဆုံးပဲအဲ့ဒီစကားနဲ့ပတ်သက်ပြီးအားလုံးသောလက်တရားအင်္ဂလာရဘုရားဘာသာသူတော်ဆင်းတွေကိုပြောကြတာကဘာမှာအတော်ဆုံးအမြတ်ဆုံးကျင့်ညာနိုင်အောင်ဘုရားရဲ့အမျက်ဆုံးသောအကျင့်တွေကိုကျင့်ကြပါဆိုတာကိုဒီနေရာမှာတိုက်တွန်းသွားကြပါမြတ်သောအကျင့်ကိုမကျင့်နိုင်ရင်တော့မြတ်သောပုဂ္ဂိုလ်မဖြစ်နိုင်ဘုရားဘာသာကအမျိုးဆက်ကိုပြဌာန်းထားတဲ့ဘာသာတရားမျိုးမဟုတ်ဘူးအကျင့်ဆရဏကိုပြဌာန်းထားတဲ့ဘာသာတရား I am the most supreme in this world first announcement
second babyo the very basic no Buddhism အလေးလေးကိုစုပေးမယ်တူကြီးတွေဘာသာတွေသင်စုပေးဖို့ကောင်းတယ်ပြင်ဆရာတော်များအပြောလေသေးတာကဒုတိယအယမန္တိမာဇာတိ This is my last birth ဒါကနောက်ဆုံးမွေးခြင်းပဲမကောင်းဘူးဘုခင်ရဲ့ကျိုးတို့ဘယ်နဲ့ချင်းမွေးအောင်လဲဘယ်နဲ့ချင်းသေအောင်လဲမေးเนาะအဖြေထွက်ဖို့တော်ခက်အဲ့တော့ဗုဒ္ဓရဲ့အဆုံးပါနောက်ဆုံးမွေးခြင်းနောက်ဆုံးသေခြင်းတို့ရောက်ခက်မြမြရောက်ကျင့်သုံးကြဖို့ကလည်းဒီနေရာကနေလေးတဲ့တတော်ပါနောက်တတိယရှင်သာချက်ကပါလာနတိဒါနီပုဏ္ဏဘောဟောလားဒါဆိုတော့ rebirth for me in this world in this any other world ဒီကဘာမှာသို့မဟုတ်နောက်ကဘာမှာဘယ်မှာမှငါနောက်ထပ်အမွေးတော့ဘူး Brave Best and Boldest Announcement in the Lumini Garden when he was born ဝေဝေချင်းဒီတော့ကိုကျင်ညာသွားတယ်ဒါဗုဒ္ဓဘာသာရဲ့ကျင်ညာချက်သိတဲ့တာမွေးတဲ့ကကျင်ညာအားလုံးဒီတိုင်းကျင့်သုံးကြဖို့ဘုန်းကြီးတို့တိုက်တော်ပါတော့ကျန်ရည်ကြော်လိုက်တော့ကျေနပ်စီစဉ်ခံစားတာတွေရတော်တရားနဲ့လက်ထပ်တာတွေအကုန်လုံးကျော်လာအသက်29နှစ်ကျတော့ဘာလို့အဖေကြီးကသုံးတော်နဲ့ဘယင်ကြီးကသူ့သားတော့ထက်သားမှာကြောက်လို့နော်ကျေနပ်ဆောင်သုံးဆောင်ပေးထားတယ်မို့လားနွေရသည်ဆန္ဒမိုးရသည်ဆန္ဒဆောင်းရသည်ဆန္ဒအဘိလမသိချမင်းသမီးအချောတာတွေအကုန်လုံးနှံ့တော်တွေအပြည့်ထည့်တာဘာလို့တာလဲကာမဂုဏ်ထဲမှာမြုပ်တာအဲ့ဒီကာမဂုဏ်ကို73နှစ်ခံစားတာခံစားရင်ခံစားရင်ခံစားရင်ဘာဖြစ်လာလဲညီငွေလာဒါတယောက်တဲ့ဗမာတွေနော်ဗမာပြည်ကယူလာတဲ့ငပိချင်းနဲ့ချမောင်ရွက်ကောင်းလုံးလို့ချက်စားဘယ်နဲ့ရဲ့စားမလဲနော်ဒီကနေ့စားသိအရသာတွေ့တယ်ဒုတိယနေ့ကျတော့အရသာနည်းနည်းလျော့သွားတယ်တတိယနေ့ကျတော့အရသာမတွေ့တော့ဘူးသတုဒ္ဓနေ့ကျတော့ဘာပြောင်းဦးစိန်ထောင်းဘယ်ဘာပြောင်းအဲဟေးခွဲသာပြောင်းနော်ဒီပြန်သွားမပြောင်းဘူးချောင်းရဲ့စားမကောင်းတော့ကမောရဲ့ပြောင်းပါဘောဆိုရင်လည်းဘယ်ကကာမဂုဏ်ကဘလို့ကောင်းတယ်လို့ပြောပြောခံစားရင်ခံစားရင်ညင်းဝင်တာအဲ့ဒါလောကကြီးတစ်ခုလုံးကြည့်လိုက်တော့ full of sorrow the whole one is full of sorrow ဒါကဘာလို့မှဒုက္ခပရိဒိဝါတွေပြည်နေတယ်အဲ့ဒီဒုက္ခပရိဒိဝါတွေကလွတ်မြောက်အောင်ကဘာလို့ကကောင်းမလဲအဲ့ဒါတော့ကျင့်ရဲ့အကြောင်းကဒါပဲအဲ့ဒါကျန်တာလေးကြော်ချလိုက်နော်လိုရင်းလေးတွေပဲပြောသွားမယ်အသက်29နှစ်မှသူဘာဖြစ်လဲတော်ထွက်တယ် renounce the sin luxury of palace enter into the forest searching for Vasha one searching for purification of the life without the osha yo washa le owa ma kile da phyu sin tan shin lo tu technique tuk ko sha darame la searching for the liberation from the bondage of thirsty craving tanaye anaw phwe ma lo myaw phu tu sha အဲ့ဒါဝိသုဒ္ဓိရဲ့ဝိမုတ်တိရဲ့စလုံးနှလုံးယူထားလိုက်နော်ဘာရဲ့ဘာရဲ့ကိလေသာကြီးချင်းသင်ရှင်းဖို့ technique နည်းစနစ်ကိလေသာနောက်ဘွဲမှာလွန်မြောက်ဖို့နည်းစနစ်နော်
liberation and purification era atwe du sha without the vimuti for six long years he approaching the so many ascetics myaw mya saw da ancient indian ascetic de chin kan pi lo benene sha chaung ne sha ba du ga ma du ko gai lo ma pein nai ဘုရဝေလာဆိုတာတောညာလေးထုတ်သလိုတော့ဖြစ်သွားမယ်။တကယ်တောင်းတဲ့ခက်ဆက်ဆက်တူပါပေါ့။တကယ်တောင်းဆိုတဲ့နေရာမှာဒီနေ့ရန်သာမလေးသူတော်တိလက်ရှင်ယောဂီပုဂ္ဂိုလ်13,000ကျော်ရှိတယ်နော်။ဘာကြောင့်ဒီလောက်များနေတယ်လဲပြောရင်ကြောညာထုတ်တဲ့ဒီမှာဆိုလို့ခြံထားတယ်။ဘုရဝေလာတဲထူရီတော်ကြီးနော်တဲ့ရင်သိပေါ်တဲ့တော့ဘုရဝေလာခေါ်ယောဂီတွေဇောကြီးတွေစာတို့တွေပြပိုက်တွေဂျီနာတွေအများကြီးပဲစုဝေးပြီးတော့နေနေကြတော့ကျင့်နေကြယောဂီဆိုတော့အဲ့ဒီအသိယောဂီစာတို့ပြပိုက်တွေကိုချက်ကပ်ပြီးတော့သူလိုချင်တဲ့ technique တောင်တောင်လိုက်ကို search for truthpeace liberation and purification ငါသင်ပေးကြတာမှာကွာဘယ်သူမှသင်မပေးနိုင်အလရဦးတကတော့သိပြီသားမပြောအဲ့ဒါပါလို့ he went on his own way to learn to shop အလောစီယာယသိတွေကိုဆွတ်လို့ပြီးတော့သူလမ်းသူဖောက်ပြီးတော့သူလမ်းသူရှောက် he discover the new path လမ်းသေးတစ်ခုသူမလုပ်လိုက်တယ်ထွက်လိုက်တယ်နော်ဒါဘုရားထွက်နေလား which was busy မှာပฏิပဒါမัจฉิมาပฏิပဒါမေတ္တဝေဘုရားမှာဒါဘုရားကိုယ်တိုင်တိထွက်နေလားယသိရေယဟန်ဒီယောဂီဒီစာရုတွေပြပိုက်ဒီထောင်ပေါင်းများစွာဒီလမ်းမျိုးကိုဘယ်သူမှမသိအဲ့တော့မင်းစီမပရိဒါလို့ဆိုတဲ့ကောနော်အလေခသွားဆိုတဲ့ကောအစွန်းဘက်တော့အောင်ရှောင်းဆိုတဲ့အိဗေကိုနားလည်ပြီးသားဖြစ်เสีย avoiding the two extreme enjoying the sensual pleasure this is the nirvana of the ayusa any day ka shi chanyan ma ma chanyan da da ne kama ga mo api wa khan san nai da nirvana me de lo yin sat myo ni ai khe ka shi chu ga le da ma hok bu ai kama ga chei de desire bo ni ya ga အဲ့ဒါကိုထုတ်ပြနိုင်မှအေးချမ်းပဲ။ဘာနဲ့ထုတ်လဲ self modification ပေါ့ self torture ဒါရင်းနဲ့ထုတ်အဲ့ဒီအစွန်းတစ်ဘက်ကိုလွတ်အောင်ရှောင်ဖို့အလဲကသွားတဲ့နေကိုဖော်ထုတ်လိုက်တာသိပြီသားဘာနေလဲမေစီမပฏิပဒါ as a seeker after the truthAs a seeker after the liberation and purification, he must avoid the two extremes. Follow the better path. Alela lai. Bale alela. Alo yodade. Yosan talosi. Dhamma deiti. Yo, jaja yo. Deiti. Dhamma vengapo.သမ္မာဝါစာသမ္မာကမ္မတ္တောသမ္မာအာဇီဝသမ္မာဝါယာမောသမ္မာသတိသမ္မာသမာဓိဗုဒ္ဓတိပဲဗျာဗုဒ္ဓတိတည်းနဲ့နေစနစ်နဲ့ဗုဒ္ဓကိုပူဇော်ဝဲရသွားကြတာမင်းရှင်မတစ်လုံးစီမပြောဘူးရှည်သွားမယ်နော်ခြုံလိုက်မယ်သူရဲ့သမာဓိကသုံးခုတည်းပဲရှိတယ်တဲ့နဲ့နဲ့သည်နော်ပညာတိကပါလေသမဒိဋ္ဌိနှစ်ကအဲ့ဒါပညာဘုရားတို့ဒီလေးပြောဖို့ဟလာဒီလိုခန္ဓာမျိုးမှာအခွင့်မရှိ3 4 5နော်သ
tama kamanda, tama wasa, tama kamanda, tama asiwa, didoguga, dila. Now janire, benekule. Tongu, tama wayamba, tama dadi, tama tamari, eraga, tama nire pomba. Eraya mege se bago, a chen chole loche, bane baya. Dila kabari pinyawe. This is a Buddhism. What Buddhism is lo mege yin da ve dila tamari pinyawe. Da Buddhism. Dimiyari bjone yin. Pshilo kabina. Buddha yin da. Do niupa te. Dila go jorari bjome. Parari parai uremini ba tenka. Bodily action go, no? Not to kill any living being, not to steal anything, not giving back owner, not to do any sexual misconduct. Do not go take that. Bodily action go take that one. Discipline, seeker. Mama diga ba take. Any seeker may ma chandi, no? Speak. Not to do beyond the love, not to speak like you are, mommy. Not to speak any evil, what am I? That you are disciplined and seek kind. It is not religion, that religion will speak. Grab your hand, grab your hand. Unavara uremini, yomini, your speech must be true, must be honest, must be pleasant. Tu batita sa yawa salim, mingalato. Must be polite. Pero ta wasa mabione. Must be beneficent. Achoshi rabio. Kao na ita, ligu. Talo kao na ita sa kago, niya raka siya mabione, biya sa ito abyo lumayago. Bolo muere ma to abyo lumayago. Niya yuya, na damel dugo, yuya. Must be acceptable by other sakha. This is a discipline to control the you are mischievous tongue. Shayi, shayi uteya. The basic principle, no? Discovered by the Buddha himself in the Uruvela forest. Tila. Teo yadile. Mesa aziwa shangwo mlaula. Tama aziwa suye mesa aziwa shangwa romele. Hale mesa aziwa. Poison trading mlaula. Weapon trading mlaula. Slaughter animal trading not allowed. Intoxicating drink and drug trading not allowed in Buddhism. Last one, human trading, vale. Dugong kubiro, kong liri ko jijong pi yao me, kong ma liri ko pirisa pi yao me. Buddha bhyoge ra cha na vi, budu ma mle na. No? Besa aziwa ngaba, no? And our ancient Indian asceticism of mapara li, era dila no bari go thaine kaya kan thaine wasi kan thaine atat mwe lunga go thaine be purification of life of ya da bo no era lo dila shaute ye du riye bwa a long ba phet a pit ke if you want to show the beauty of your life bwa ye a hla ba go pya chin ye you must undertake the precept. Dila Saudiya. Dila Mamiyusa Vene Bhava Allah Bhava Pyalu Miya. Mansiri Kasi Vira Dek Saudhavi Meleve. Eh Yanglu Yarala, Asai Yanglu Yarala, Yimu Siwa Yanglu Yarala, Da Chile. Now Benga Erari, Mesa Ajiwa De Pune Bhava Malanai. Dila. Dovi Dila Vita.
ဆရာတော်တွေကဘုန်းကြီးကို45မိနစ်ပေးထားတယ်ခုတော့ပြေတော့Second stage in Buddha's teaching. Vale. The Mahdi. Vale. Tama Vayama, Tama Tati, Tama Tamari, Dithongu, and Lulula, Lulubo, Boyido, Yona. This is love. The Mahdi Sura Vale is a mental discipline. Vale. You are monkey, you as a mind, don't like a monkey. No.စေရမြောင်းလို့ဖြစ်နှာခေါင်းကျိုးမထိုးတဲ့နှွားလို့ဖြစ်ကျိုးမရှိတဲ့နှွားလို့ကျွဲလို့ဖြစ်နေတဲ့ဒီစိတ်ဝရိယတတိသမารီနဲ့ကျိုးလီဖန်ချီပြီးတော့တိုင်ငုတ်ခိုင်ခိုင်မှာကြီးတာတတိယကျိုးပဲနော်ထွက်လေဝယ်လေလို့ဆိုလို့ရှိရင်ဒါချီးတိုင်တယ်ဝရိယကကျင်လုံးလေးနဲ့ရဲ့ရဲ့ပြီးတော့ဒီလိုမဟုတ်လားဒါကတရားစကားမှပြောတယ်အဲ့တော့ဝိညာဉ်တည်းသမารီသုံးခုဒီသုံးခုပေါင်းတာဘာလို့တာလဲဆိုမင်းတဲ့ discipline လို့ပဲဘုန်းကြီးကဘာသာပြန်ခြင်းမှာစိတ်ကိုစိတ်ကန့်ချပေးတာ not to think any event တစ်ချက်ရလို့ရတယ်ဘုန်းကြီးတို့ပြည်သားယွတ်တတ်တာကတော့ not to do any event ပဲယွတ်တတ်တယ်ဒီကနေ့ယွတ် not to speak any event ပါထဲနောက်တစ်ခုယွတ်not to think any evil at all အတွေးတွေလည်းမမားစေနဲ့လေမိစ္ဆာသင်္ကပ္ပ3ပါးရှိတယ်မဟုတ်လားမိစ္ဆာသင်္ကပ္ပ the thought of a sensual pleasure ကာမနဲ့ပတ်သက်တဲ့အတွေးတွေငြိမ်းအောင်တမာတိနဲ့ထိတ်ရ the thought of ill will ဒေါသနဲ့ပတ်သက်တဲ့အတွေးတွေ the thought of cruelty ဘုရားကတပ်ပြနှိမ့်ဆက်ညှင်းဆက်နှောက်ရှက်ပေးမဲ့တွေးနေငြိမ်းပြီးငြိမ်းသွားသမာဓိနဲ့ထိရတယ်ဒီလိုမဟုတ်လားမင်းစီမပြိပရာရဲ့အဓိပ္ပာယ်ဘုရားတခုထည့်ပေးဦးဘုရင်ကျဲလို့ဘုရားကဒေသနာတော်မှာအားရမပါဒိဋ္ဌိ selfishness ဒါဆိုလို့ဘာတွေးလဲတခုကောင်းဆန်တဲ့အတွေးတွေကိုစွန့်လွတ်နိုင်မှထို့သမီးကဒီအတွေးကနိုင်ငံရေးခေါင်းဆောင်တွေအတွက်သိရေးကြည့်တယ်။တနင်္ဂနွေကောင်းရိုးလုံးမယ်ဆိုတဲ့လူက thought of selfishness ကိုမပယ်နိုင်ရင်နိုင်ငံမကောင်းစားဘူး။ This selfishness thought they said it ဒီနေ့ကပါ။ဒီခုနာရဏဆိုကြီးကတော့ပြောတယ်နော်The thought of selfishness is the source of a conflict, source of a violation, source of fighting. But the beggar is supposed to be a young man. Yeah, a young man. The dog is a young man. A young man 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 အဲ့ဒါကိုထိန်းဖို့ရန်အတွက်ကတော့သမာဓိကျင့်စရာသိအရေးပါတယ်။နာပညာပါတယ်လေပညာပဲမဲ့ခင်နဲ့ပဲမဲ့ခင်ဆာဆာချင်းပြောထားတယ်လေသမာဓိဒိနဲ့သမာသင်္ကပ္ပနော်ဘုရားမှာပညာရှိတယ်ဘုန်းကြီးကျောင်းစလုံးလေးပါဗျာပညာဆိုတာเนาะပရဲ့ညာရဲ့နှစ်ခုပေါင်းထားတာဘာမှမခက်ဘူးပကောပကာရီနာเนาะဘုန်းကြီးတို့ကဒီလို definition လုပ်ညာဟိုတော့ဇာနာတိပေါ့ပကာရီနာဇာနာတိတိပညာဒါဆိုတော့ဘုန်းကြီးကျောင်းတန်လေးနည်းနည်းပေါက်တော့You must try to understand yourself in detail from feet to head. And this is very feather long body. Talanya shire, di kandare ma bari shire. This is the unloaded technique of bhagwana, pinya. What is the inside of this cup? Di kwete bhashire.
ပညာမတတ်ဘူးဒီလန်ကလူတွေရေပဲပြောတယ်အထက်တန်းကျောင်းကကလေးတွေသွားမေးနော်ရှားတော့ it is no wonder compound element hydrogen and oxygen လို့ပြောလိုက်တာဘောလားအရှိကိုမသိဘူးမရှိတာတွေသိနေတယ်ကိုစားပညာမတတ်ဘူးဒါကြောင့် Buddha searching for this technique how to analyze and penetrate into the deeper levels of the body what is the true nature what is the truth အရှိတရားအမှန်တရားဘာလဲဆိုတာကိုရှင်းပြဖို့ဒေတာတာ6နှစ်တော့တည်းမှာချင်းဖြုံးเนาะဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ခွဲလိုက်ရင်ဘာပြောက်ကြီးမရှိတော့နောက်ခုပြန်မဟာချင်းညီညီပေါင်းတော့ဘာဖြစ်ရေဖြစ်လာဒါပဲငါပြောက်အောင်ဘာနဲ့ဘာကိုကွဲအောင်ခွဲမလဲအကောင့်တင်တဲ့ဒီအောက်ပိသလေးတို့ကြစာရိပိကိတွေတောင်းရအောင်ဟုတ်လားဘာနဲ့ဘာခွဲယုံနေမှခွဲမှာပေါ့နော် how many material quantity ယုတ်ဘယ်နှပါလဲ how many mental quantity နော်အဲ့ဒီအသေးစိတ်ကိုနားလည်အောင်လုပ်ခြင်းဟာပါတယ်လေပညာပဲအဲ့တော့ဘယ်နဲ့ဆင်းလဲဘုန်းကြီးပြောတော့ပြီတိလာရဲ့သမာဓိရဲ့ပညာ primary stage in buddha teaching tila tila means a discipline to control bodily action and verbal action second stage in buddha teaching samadhi samadhi means a mental discipline to control the mental activity ala pinya higher stage in buddha teaching အမြင့်ဆုံးပါတယ်ပညာဝိပဿနာပညာအရာမှာဆိုလို့ရှိရင်10မျိုးရှိတယ်မို့လားလောကုတ္တရာပညာမှာဆိုလို့ရှိရင်10မျိုးရှိတယ်မို့လားခွဲမနေနဲ့အဲ့ဒါဇေရောရရဲ့အကြောင်းတွေအပြည့်မသင်နာမှာကုန်တယ်ပညာအဲ့ဒါဒီလားကျင်းရဘယ်လောက်ဖြစ်လဲလို့မေးရင်မှတ်တာနော် good passing လောက်ရဒီလားပြည့်စုံရင်ဘယ်လောက်ဖြစ်လဲ good တမရီကျင့်သုံးတယ်လို့စိတ်ကိုနိုင်ရင်ဘာဖြစ်လဲ right ပညာများတတ်သွားပြီသစ္စာလေးပါးတွေဘာတွေကုန်သိကုန်ပြီဆိုရင်ဘာဖြစ်လဲ noble ဘယ်နဲ့ဆက်လဲလူအစဉ်တောင်းစဉ်အဲ့ဒါကြောင့် Buddhism means a technique how to elevate the standard of the mankind လူအစဉ်ကသုံးစဉ်နော်မြင့်တက်ပြီးတဲ့ကျင့်စဉ်မျိုးကိုပါခေါ်တယ် Buddhism ခေါ်တယ် It is very different from religion religion နဲ့ဘာနဲ့လဲတခြားစီ religion ကလည်း just mere belief in the god baby belief လို့ပြောလို့လဲ worship worship ပြီးရင်ဘာလုပ်လဲ prayer god ကိုကြီးအကုန်ပုံချတယ် god ဘုချက်တိလမဲ့မှာထားပုံနဲ့နှုတ်ပေါ်မှာဒါလည်းမဟုတ်သမာဓိပဲမှာစိတ်ပညာနှလုံးသားရဲ့လူပရဏတ်ထားတာကဗုဒ္ဓစေကောဘုပရဏတ်ထားတာက religion what is the difference between Buddhism and religion so ဒါအဲ့ဒါနည်းနည်းခက်ကြွားကြွားစလုံးလေးနဲ့ပြောရမယ်ဆိုလို့ရှိရင်နော်Buddhism is a homocentric teaching. Homocentric teachings are human-centered teaching. Religion is a theocentric teaching. Gobo boje dare so mara bara the religion ko. Siddhara Gorama practicing in the Urula forest for 6 long years on his own way. He's striving on his own wisdom. He never depends on any other supernatural agency. Aided and guided by any supernatural agency.
it penetrated the bond of a truth, attained the enlightenment at the age of 35, under the Bodhi tree, 588 BC. This is the second Buddha's day. When he eradicated all impurity and negativity totally without exception under the Bodhi tree, he announced Anega Jati Sansara, etc. Any maluyili talone biome kong samba. Palilo biome. Tananan kaya misaka. Kunengatangarori alo yujari. Parele? Tananan kaya misaka. Dame. Tananan tanaru I kaya ngonyego isaka ya vire. Biopaya wabire. I attain the sensations of craving. This is the second watch of the Lord Buddha under the Bodhi tree. Announced under the Bodhi tree. No? Paswama Luyeli Byome. When he was born at the Lumini Garden, he prepares a Bodhi announcement. Bajina, there's no more rebirth for me. Now that I'm not, the Lord is here. I'm here. But the Lord is here. Now that I'm not, I'm here. This is the first word of the Siddhartha. Second word of the Bali Yolo Yare Yosa, the Nana Kaya Mesaga. I attain sensations of dusty craving. The Naya Chonyinyo, Naya Babi. What do we have, Majinya? After his attainment of enlightenment, he lived as a Buddha for 45 years. Yabhi Bire Na, Bori Bhi, Bori Nyango Yabhi Dho Na, Benini Adeshin Nidho. Is it a Nani? But if you can have those in Ghani, if you have not, there's an Ghani. No, they are bound to chase it. At the age of about 18, 544 BC, he passed into Prinibbana to the, at the southwest corner of Kushinagara in Malaste. Voilà. Maladai, Kudinai Myoye, and now down now. And the Salagro in Yenoma passed away. Pamina Mure, Zolabi Nibe. When I have you don't want your head, the home of your head, Babiore. Now that I'm not, look at the mama. Mamuino, but my announcement. Buddha Pibire na Borbi Aum. Second announcement about it. Danana Kaya Bizaka. Madanai Konyo. Yavi Gamadana Gonda. Danago in a Muyo, Magode in a Muyo. And then she said, Kodina in you and now down the Hinino, my brandy Vansano. Bab your last words of the Lord Buddha. They are now songs again. Arele? Laisho. Vaya Dhamma Dhinkara. The last words of the Lord Buddha. No? Vayadama Dhinkara, all compounded,
or condition at the Kodaka Jeluwe. Compound. Condition. Compound and condition at the has their nature. Dhruva. The Bhava Dayata Kusha. Pashit. Vayadama. Parele. Dehara my Vayada Boshire. Dehara Dayada in my Bashire. Vayasura Bhava. Constantly flux. Kana Dai Bhavi. Piacini. Era Sanchi. Era Vibhadana. Vayadama Dehara. All compounded and conditioned things has their nature. But it constantly flux, flux. Kanare, kanare, yesinire. Paneshaunji malesoro, now son salongi. Appamadena, tambadita. With the mindfulness, with the earnest spirit. You should watch this nature of formation. The head, Pashit, constantly flow. If we can constantly, if we can permanently, carefully looking at this nature with the mindfulness, all of your tasks will be completed. The din of the dari go sanchi nanye. Alleluia me elodi. Pipi som palime. In this Buddha's dispensation, do you have only the three tasks? Kesa tongu vashina. Te parele dila. Nega. Damadi. Dongpinya. Dikisa tongba. Tadema. No? Yala re lubuai kala le atema. But shimini lewa me elodu bangata. If we can watch with the mindfulness carefully, the nature of the formation, all of your tasks, three tasks, sila samadhi pinya, will be completed. Appamadena sampadita. This is the last one. What about? So, meaning of a Buddha's day. Adibe Sisi Buddha Deo, Poyino Dingane Chimpane. Alo Jesu Dene. Vira Buddha Ni, Vipara Buddha Ni. First announcement, Mamine, Barele. Now that Banga, Be Boba Mama, Begaba Mama, Mamuira Bu. Bali Sloga Barele. Aya, Mandi Mazadi. Nati dani puna bhavo. Hola. Second announcement of Boribi Alma Jinyare, and Nigazari Tandara, and she alone of Talento, not so to look. Arele, Danana Kayam is a God. I attain the cessation of a thirsty craving. Hola. Last announcement, Brave Sanega Machinya Ragabale, the lone and also Saloma Bureau. Appamadena sambadita. Alam jil de mare. Appamadena sambadita. Amen.